Hello မင်္ဂလာပါ Okay ကျွန်တော်တို့ရဲ့ဒီ trading system ရှာဖို့တော့အစီအစဉ်ကနေပြန်နေကြိုဆိုပါရစေ။ဒီတစ်ခေါက်တော့ကျွန်တော်ဘာအစီအစဉ်ထားလဲဆိုလို့ရှိရင်ကျွန်တော်မေးကြတယ်ပေါ့နော်။တယောက်မေးထားတာတွေ့တယ်။ VWap ပေါ့ VWap ကိုတုံးပြီးဘယ်လို trade ရလဲဆိုတာဒီပြောပြပေးပါအောင်ဆိုတော့ကျွန်တော်အဲ့ VWap အကြောင်းကိုကျွန်တော် လိုက်လေ့လာရင်းနဲ့ VWap ကတော်တော်လေးသုံးလို့ကောင်းတယ်ဆိုတော့ဒီတစ်ခုဖြစ်တယ်။ indicator တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ VWap ကိုဘယ်လိုသုံးရမလဲ VWap နဲ့ကျွန်တော်ဘယ်လို trade လို့ရတယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ဒီ strategy ရှာဖို့တော့မှာကျွန်တော်တို့ပြောပါမယ်နော်အဲ့တော့trading system ရှာဖို့တော့အတွက်ကိုကျွန်တော်တို့ကအဓိကအဖြစ်ဒီ Forex ရော crypto ရော trade လို့ရဖို့အတွက်ကိုကျွန်တော်ရွေးထားပါတယ်အဲ့တော့ crypto trade မဲ့သူတွေအနေနဲ့လည်းကျွန်တော်တို့ရဲ့ဒီအောက်က link ကနေပြီးတော့ account ဖွင့်လို့ရှိရင်ကျွန်တော် Binance account ဖွင့်လို့ရှိရင် 10% trading fees 10% lifetime ရပါလိမ့်မယ်ပြီးရင်ကျွန်တော်ရဲ့ BNB ကိုလည်းအဲ့ account ဖွင့်ထားတဲ့လူတွေကဝင်ခွင့်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ account လိုရဆိုလို့ရှိရင်အဲ့ဒီဖွင့်ပေးပါအကယ်၍ရှားနေရာမှာ account ဖွင့်ခဲ့ပြီဆိုလို့ရှိရင်လည်းကျွန်တော်တို့အောက်ကိုပြန်ဝင်ဖို့တက်ကို account တွေကျွန်တော်တို့စီကနေဖွင့်ပြီးတော့မှကျွန်တော်တို့ပြန် trade လို့ရပါတယ်เนาะဒါက future အတွက်ပါเนาะForex အတွက်ဆိုလို့ရှိရင်လည်းအောက်မှာ broker တွေပေးထားပါတယ်เนาะကျွန်တော်အဲ့ဒါလေးတစ်ချက် account ဖွင့်လို့ရအောင်ကျွန်တော်စီစဉ်ပေးထားပါတယ် okay အဲ့တော့ဒါက trading view ပါ trading view လည်းကျွန်တော် account မရှိဘူးဆိုလို့ရှိရင်အောက်က link ရှိတယ် link ကနေဖွင့်လို့ရတယ်เนาะဆိုတော့အဲ့တော့ trading view ကိုကျွန်တော်တို့ကသုံးပြီးတော့မှခုနကဒီ VWap ကိုကျွန်တော်တို့ကကြည့်မှာပေါ့เนาะအဲ့တော့ VWap ဆိုတာဘာလဲဆိုတော့ VWap ကကျွန်တော်တို့ဒီ volume weight တဲ့ကျွန်တော် volume ကိုသုံးပြီးတော့မှကျွန်တော်တို့ဒီအနာဂတ်ကိုခံမှန်းနေကျွန်တော်တို့ဒီ moving average ပုံစံမျိုးပဲเนาะကျွန်တော်တို့ဒီ set ကြည့်ရအောင်ဘယ်မှာကြည့်လို့ရလဲဆိုရင်ဒီမှာဒီ projection ဆိုတဲ့အထဲမှာကျွန်တော် anchor VWap anchor VWap အဲ့ဒါလေးကိုယူလိုက်လို့ရှိရင်ဒါ VWap ကိုရနိုင်မယ်ဘယ်မှာလုပ်လို့ရလဲဆိုရင်ကျွန်တော်တို့ဒီလိုနေရာမျိုးတွေမှာကျွန်တော်တို့ကထောက်လို့ရတယ်အဲ့တော့ VWap ကဒီလိုခေါ်ပြီးဒီလိုထောက်လိုက်ပြီဆိုလို့ရှိရင်သူထောက်ရာကနေပြီးတော့သူကဆက်ပြီးတော့ကျွန်တော်တို့သူဒီအခုတွားနေတဲ့လမ်းအထိပေါ့နော်ကျွန်တော်တို့ပြတယ်ပေါ့နော်ဆိုတော့ VWap ကိုဘယ်လိုမျိုးမှသုံးလဲ VWap ဒီကျွန်တော်တို့ဒီview ဒီအပေါ် line နဲ့အောက် line ပေါ့နော်ဒီနှစ်ခုရှိတယ်အလယ် line ရှိတယ်အလယ် line ကဒါကျွန်တော် VWap line ပေါ့ VWap line အပေါ်ဆုံးကတော့ဒါအပေါ် line ပေါ့နော်ဒါအောက်ဆုံးကတော့အောက် line ပေါ့နော်ဆိုတော့generally သုံးပုံသုံးတဲ့နှစ်ခုရှိတယ် VWap ကဒီဆုံးရဲ့ဒီအောက်မှာရှိနေရဆိုလို့ရှိရင်ဒါဒီ down trend generally down trend long term မှာ down trend general down trend လို့ကျွန်တော်ပြောလို့ရတယ်အဲ့တော့ဒီ VWap ဆိုရင်အောက်မှာဆိုလို့ရှိရင်ဒါကျွန်တော်တို့ sell trade ကိုရှာတာပို့ပြီးတော့ကောင်းတယ်ပေါ့နော်ပြီးရင်ဇုံရဲ့အပေါ်မှာဆိုရင်တော့ကျွန်တော်ဒါ general uptrend အပေါ်ရောက်သွားပြီဆိုလို့ရှိရင်ဒါuptrend လို့ပြောလို့ရသွားပြီပြီးတော့အလဲကဒီ VWap line ကလည်းဒီမှာဒီလိုမျိုးပေါ့နော်ကျွန်တော်တို့ဒီ support resistance အနေနဲ့ကျွန်တော်တို့အသုံးဝင်တယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ support တစ်ခုရှိရယ် resistance တစ်ခုရှိရယ်အဲ့လိုပုံစံမျိုးသုံးလို့ရတယ်ဒါမှမဟုတ်ဒါကျွန်တော်ဒါဆိုရင်ဒါကျွန်တော် resistance ရှိရယ် resistance ရှိရဖြစ်နေတဲ့ resistance ကိုထောက်ပြီးတော့စင်တော့အဲ့လိုမျိုး support dynamic support resistance အနေနဲ့ကျွန်တော်တို့သုံးရတယ်ပေါ့နော်ပြီးတော့ဒီ price ဒီ VWap ကိုဖောက်တက်သွားပြီဒီမှာဒီကောင်းဒါအောက်မှာပဲရှိနေသေးရပေါ့နော်အဲ့ဒီနေရာမှာတစ်ဆင့် VWap line ကိုကျွန်တော်တို့ကအပေါ်ဖောက်ပြီးတက်သွားပြီဆိုလို့ရှိရင်ဒါ long term trend chain ပေါ့ trend ဒီမကြခင်ပြောင်းတော့မယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါဆို USD 15မိနစ်မှာကျွန်တော်ထောက်ထားတာဒီတော့15မိနစ် down trend ဖြစ်နေနော် down trend ဖြစ်နေဒီကနေဒီကိုဖောက်တက်သွားပြီးတော့အပေါ်ကိုတက်သွားမယ်ဆိုရင်ဒါ VWap ကိုဖောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ trend chain ဝိုင်းလို့ကျွန်တော်တို့ပြောလို့ရတယ်နော် okay အဲ့တော့ VWap ကိုအဲ့လိုမျိုးသုံးရတယ်ဟုတ်ရောသုံးရတယ်ဆိုတော့ system အနေနဲ့ strategy အနေနဲ့ကျွန်တော်တို့ဘယ်လိုလုပ်ကြမလဲနော်အဲ့တော့ကျွန်တော် system နဲ့ strategy တွေဘယ်လိုလုပ်ကြမလဲဆိုလို့ရှိရင်ကျွန်တော်သုံးပုံသုံးဒီ system တွေအများကြီးကျွန်တော်တို့လုပ်လို့ရတယ်ဥပမာ VWap တစ်ခုတည်းကိုပဲကျွန်တော်တို့သုံးလို့တော့မရဘူးနော် VWap ရဲ့တခြား indicator တွေပေါင်းဆက်ပြီးတော့မှဘယ်လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ entry ဝင်မလဲဆိုတာမျိုးစဉ်းစားလို့ရဥပမာ RSI နဲ့ကျွန်တော်တို့ပေါင်းမယ် RSI နဲ့ပေါင်းဆိုလို့ရှိရင် RSI မှာ divergence ဖြစ်ပလား RSI မှာကျွန်တော်တို့ဒီဘယ်လိုမျိုးပြတယ်လဲအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ဒီ VWap ကိုလည်းကြည့်လိုက်မယ်ဆိုလို့ရှိရင် VWap ကလည်း down trend အဲ့ဒါမျိုးတွေမှာကျွန်တော်တို့သုံးလို့ရတယ်နောက် key level တွေလည်းကျွန်တော်ပေါင်းသုံးလို့ရတယ်အဲ့တော့ VWap ကိုသုံးတဲ့ system နံပါတ်1ကိုကျွန်တော်စပြီးပြောပါမယ် key level တွေနဲ့ပေါင်းတာအဲ့တော့အခုကျွန်တော်တို့ဆိုတော့ကျွန်တော် VWap ကိုကျွန်တော်တို့ယူလိုက်ပြီကျွန်တော်တို့ဒီနေရာမှာထောက်လိုက်ပြီဟုတ်ပြီအဲ့တော့ VWap ကဒီလိုသွားနေတဲ့အချိန်မှာကျွန်တော်တို့ကဖြစ်လာတယ်ဒီနေရာမှာကြည့်လိုက်လို့ရှိရင် VWap ကိုကျွန်တော်တို့ဒီမှာ rejection တစ်ခုထွက်လာတာတွေ့ရတယ်အဲ့ rejection ရှိတဲ့နေရာကအရှိမှရှိတဲ့ကျွန်တော်တို့ဒီမှာရှိတဲ့နော် key level တစ်ခုဒါဆိုရင်ကျွန်တော်တို့ဒါထားပါတော့ resistance ပေါ့နော်ကျွန်တော် resistance ကိုဒါထောက်တယ်ဒါ stock ကျွန်တော်တို့ဒီ liquidity hand တွေလည်းပြောလို့ရတယ်ရှေ့မှာ liquidity ရှိတာ
liquidity hand လို့ပြောလို့ရတယ် liquidity hand ဟန်ပြီးသွားတဲ့အချိန်မှာသူကဒီမှာချွန်နဲ့ကျွန်တော်တို့ဒီမှာ price reversal ပြတော့မယ်ဆိုတော့ဒီ rejection ကိုတွေ့ရတယ်ဒီမှာ rejection ပေါ့နော်ဒါဆိုဒီအပေါ်ကိုတက်ဖို့ကြိုးစားပါတယ်ဒါပေမဲ့မရဘူးဆိုတဲ့ rejection ကိုပြအဲ့လိုတွေ့ရတဲ့အချိန်ကျရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဒီကနေ short လို့ရတယ်နော်ဒါ short example ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လို short မလဲသူဒီ candle ပိတ်သွားတဲ့အချိန်ကျလို့ရှိရင်အောက်ကနေပြီးတော့ကျွန်တော်တို့ sell stop order နဲ့ကျွန်တော်တို့ဝင်မယ်အဲဒီမှာ 2.5 အားကျွန်တော်တို့ဒီဘက်ကအထိကျွန်တော်တို့ 2.5 အားထိကျွန်တော်တို့ရောက်သွားနိုင်တယ်နော်ဒါဒီ one good trade တခုရတယ်ဒါစက်ကင်ထားမယ်ဆိုရင် view အောက်မှာပဲရှိသေးတယ်ဆိုစက်ကင်ထားမယ်ဆိုရင်ဟိုးအထိဆိုရင်ဒါကျွန်တော်အဝေးရတယ်နော်ဒါရက်တွေတော့ကြာသွားမှာအဲ့တော့ဟုတ်ပြီကျွန်တော် buy trade ဘက်ကိုကြည့်ရအောင်နော်အပေါ်တက်နေတဲ့အချိန်မှာโอเคအဲ့ဒီမှာအောက်ထိကျခဲ့တယ်ကျပြီးအပေါ်ပြန်တက်သွားဒီထိရောက်လာတဲ့အချိန်မှာကျွန်တော်တို့ကလုပ်လိုက်ရလဲ view up ကိုထောက်ပြီးဒီမှာ anchor view up ကိုထောက်ပြီးသွားရင်ဒီအောက်ကနေကျွန်တော်တို့ပြန်ကြည့်လို့ရတယ်โอเคအဲ့တော့ဘာဖြစ်လဲ price ကျွန်တော်တို့အပေါ်ထိတက်သွားတယ်ဒီမှာ view up ကိုဖောက်ခဲ့တယ်ဖောက်ခဲ့ပြီးတော့ဒီ view up ကအောက်ဆုံးကိုမကျော်ဘဲနဲ့အောက်ဆုံးကနေပြန်တက်သွားတယ်အဲ့တော့ပြန်တက်သွားပြီးအချိန်မှာဒီမှာ view up ရဲ့ဒီအလယ်နားမှာလာပြီးတော့သူတစ်ချက်လာနာပြီးတော့သွားတယ်เนาะဆိုတော့ဒါဆိုရင်တော့ဒီ trade ကတော့ကျွန်တော်တိတ်တော့မကောင်းဘူးဘာလို့မကောင်းလဲဆိုလို့ရှိရင်ဒါကျွန်တော်အတိအကျမဖြစ်ခဲ့เนาะကျွန်တော်အတိအကျဖြစ်တဲ့ဟာလေးတစ်ချက်ရှာကြည့်အောင်เนาะဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့သုံးလို့ရတယ်ဥပမာဒါဆိုရင်ဒီမှာဒီရောက်ကနေစပြီးတော့ match ဖြစ်တဲ့ဟာမှာကျွန်တော်တို့ဒီမှာဒီနေရာဒီ point မှာသူပြန်တက်သွားတယ်เนาะဆိုတော့ဒါမျိုး anchor view ပေါ့နော်အဲမျိုးကျွန်တော်တို့သုံးလို့ရတယ်ဒီရောက်ကနေကြည့်မယ်ဆိုရင်ရောဒီမှာဆိုလဲလိုပဲပေါ့နော်ဒီမှာ view up ကိုကျွန်တော်တို့ဒီမှာသုံးနေတယ်ဒါပေမဲ့ကျွန်တော်ခုနပြောသလိုပဲ view up တစ်ခုတည်းကိုသုံးမှဆိုလို့ရှိရင်ကျွန်တော်မှားနိုင်တယ်ဒီမှာဒီကောင်ဒီလိုသွားတယ်ဒီမှာပြန်ပြီးတော့ဒီလိုလာတယ်ဆိုတော့ကျွန်တော်ပြန်တယ်မပြန်ဘူးကိုကျွန်တော်မသိနိုင်ဘူးမသိနိုင်တော့ကျွန်တော်ကအမှားနိုင်တာပေါ့ကျွန်တော်တခြား zone တွေတခြား confirmation တွေနဲ့ကျွန်တော်ရောသုံးလို့ရတယ်နော်ဆိုတော့ဒါကကျွန်တော်တို့ဒီဘာနဲ့သုံးရတယ်ဆိုလို့ရှိရင် zone နဲ့သုံးတာနောက်ကျွန်တော်တို့ trend line လိုဟာမျိုးနဲ့သုံးလို့ရရရှိမယ်နော်ကြည့်အဲ့တော့ကျွန်တော်တို့ trend line လိုဟာမျိုးနဲ့တွဲသုံးတာတော့ပို့ပြီးတော့ကောင်းတယ်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာဒီနေရာမှာ view up ထဲကနေပြီးပြန်ထွက်လာပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ trend line ကိုသူကချိုးပြီးတော့ကြော်တက်သွားခဲ့တယ်ကြော်တက်သွားခဲ့တဲ့အချိန်မှာကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ trade ဝင်လို့ရနိုင်တာပေါ့နော်ဒါမျိုး trade ကျွန်တော်ဝင်လို့ရနိုင်တယ် okay အဲ့ဒါမျိုးရှိမယ်နောက်3ရတယ်လောက်ရတယ်အဲ့လိုပဲကျွန်တော်တစ်ချက်ကြည့်အောင်နော်ဒီအောက်မှာဆိုရင်လည်းကျွန်တော်တို့ဒီမှာဒီစပြီးတော့ကျွန်တော်ထွက်တဲ့နေရာရှိအဲ့ရနေကျွန်တော်တို့ VWap ထောက်ကြည့်လိုက်အဲဒီလိုသွားတဲ့အချိန်မှာကျွန်တော်တို့ဒီမှာကြည့်လိုက်နော်ဒီမှာကျွန်တော်တို့ဒီလိုသွားနေတဲ့အချိန်ကနေပြီးတော့ဒီအလယ်ကနေထောက်ပြီးတော့ဒီမှာ pattern တစ်ခုတွေ့လိမ့်မယ်ပေါ့နော်ဒါ greedy pattern တစ်ခုတွေ့ဒီ pattern ရှိရဲ့ဒီလို pattern ရှိရဲ့နော်ဒါထား channel ပဲဆိုပါဗျာ channel လိုဟာမျိုးပေါ့နော် okay channel ကိုကျွန်တော်တို့ကဖောက်ထွက်သွားတဲ့အချိန် channel ကို break သွားတဲ့အချိန်ဒီကနေပြီးတော့လေ VWap ကနေအလယ်ကနေထောက်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကနေပြီးတော့ trade ကိုဒီ candle အပိတ်ကနေဝင်လို့ရနိုင်တယ်ဒီ stop loss ကိုဒီမှာထားမယ်ကျွန်တော်တို့ TP မှာရှိမယ်ဒီနေရာမှာရှိမယ်နော်ဆိုတော့အဲ့လိုမျိုးလဲကျွန်တော်တို့ရ okay အဲ့တော့ down trend မှာကြည့်မယ်ဆိုရင်เนาะကျွန်တော်တို့ဒီကနေကြည့်အောင် anchor VWap နော်ဒီထိပ်ကနေ anchor VWap လောက်လိုက်မယ်အဲ့တော့ဒီမှာဒီလိုနေရာမျိုးတွေပါဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီ VWap ကနေပြီးတော့ဆင်းသွားတယ်အဲ့တော့တကယ်စိတ်နဲ့မစိမ့်ဘူးဘယ်လိုသိနိုင်မလဲဒီမှာကျွန်တော်တို့ trend line တစ်ခုရှိရတွေ့လိမ့်မယ်တွေ့လားအဲ့ trend line ကိုကျွန်တော်တို့ကဒီမှာလာထောက်တယ်ပြန်တက်သွားတယ်ဒီမှာ trend line break တဲ့အချိန်ဟုတ်လားဒီမှာ break တဲ့အချိန်မှာကျွန်တော်တို့ကဝင်လို့ရပြီ confirmation တစ်ခုရသွားပြီဖြစ်တဲ့အတွက်ဒီလိုမျိုး stop loss နေရာမှာထားမယ် DB ကကျွန်တော်တို့ကြိုက်တဲ့နေရာမှာထားဒီမှာ 4.3 အောင်ရတယ် okay အဲ့တော့ဒါဒီကျွန်တော်တို့GBP USD ဒါကျွန်တော်ပြောင်းရတယ် EU ကနည်းနည်းသိပြီးတော့ရှားလို့မကောင်းဘူးเนาะဆိုတော့ဒါမျိုးကျွန်တော်လုပ်လို့ရတယ်ဒါက trend line နဲ့ဒါမှမဟုတ် pattern နေနဲ့ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ horizontal support resistance နေနဲ့ VWap နဲ့တွဲတုံးတယ်ပေါ့เนาะ indicator နဲ့တစ်ချက်တွဲတုံးကြည့်အောင် indicator နဲ့တွဲတုံးကြည့်အောင်ဆိုတော့ကျွန်တော်တို့မှာ indicator ခုခေါ်လိုက်ဘယ်လိုခေါ်မလဲဆိုတော့ RSI ဒီပေါ်မှာရှိတဲ့ indicator ကိုနှိပ်ပြီးတော့လို့ရှိရင် RSI เนาะrelative strength index ဒါဆိုကျွန်တော်တို့ဒီကောင်ကိုခေါ်လိုက်ရတယ်အဲ့တော့ RSI ကကျွန်တော်တို့သုံးပုံသုံးနေအများကြီးရှိတယ်ကျွန်တော်တို့ divergence ရှိတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ
middle line ရဲ့အပေါ်နဲ့အောက်မှာပဲဝင်ထွက်လောက်တာရှိတယ်အမျိုးမျိုးပေါ့နော်ကျွန်တော်ဒီမှာတော့ကျွန်တော်တို့ကဥမာ divergence နဲ့တွဲသုံးမှာတော့ပါလုပ်လို့ရတယ်ဥမာဒီမှာဆိုဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော် RSI divergence တခုရှိမယ်ဒီမှာ price ဒီမှာဒီနေရာကိုကြည့်လိုက် price ဒီကနေပြီးတော့နော်ဒီလိုမျိုးအောက်ကိုဆင်းနေချိန်ဒီအောက်ကိုဆင်းနေချိန်မှာကျွန်တော်တို့ဥမာ RSI ကိုကြည့်လိုက် RSI ဒီကနေဒီပေါ်တက်တဲ့ချိန်ဖြစ်နေတယ်ဒါဒီ divergence ဖြစ်တာအဲ့လို divergence ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကခုန VWap ကိုလည်းကျွန်တော်တို့ထောက်ထားလိုက်မယ်ဆိုရင် anchor VWap ကိုကျွန်တော်တို့ကဒီအပေါ်ကနေထောက်ထားလိုက်မယ်ဆိုရင်ဒီမှာကြည့် divergence ဖြစ်တဲ့အချိန်မှာကျွန်တော်တို့ဒီမှာဒီ anchor VWap ကလည်းဒီအလယ်နားကနေပြီးတော့ကျွန်တော်တို့ကreject လုပ်ပြီးတော့သွားတယ်เนาะဆိုတော့အဲ့ဒီကနေမှဆိုရင်ကျွန်တော်တို့ကဘာသိနိုင်ရဆိုလို့ရှိရင်ဒီကနေမထောက်ပဲနဲ့ဒီအောက်ကနေထောက်ကြည့်ရောเนาะဒါဆိုကွက်တီပဲဒါဆိုရင်တကယ်ကြီးဒီ down trend စခဲ့တဲ့အချိန်မှာကျွန်တော်တို့စထောက်တာထောက်တဲ့အချိန်မှာကျွန်တော်တို့ကဒီမှာဒီနေရာမှာစပြီးတော့ကျွန်တော်တို့ကသွားပြီဆိုရင်ကျွန်တော်တို့ကဒီမှာလဲ divergence နဲ့ဖြစ်နေတယ် rejection နဲ့ပြရတယ်ဒီ anchor VWap line ကိုလည်းထောက်ပြီးတော့စပြီးတော့ဒီလို rejection ပြရတယ်ဆိုကျွန်တော်တို့ဒီကနေဒီကန်တဲ့ပိတ်မှာ sell stop ဒီကနေဝင်လို့ရမယ် DB ကတော့ကြည့်နေရထားဟိုမှာဘယ်ဘက်ကိုကြည့်လိုက်လို့ရှိရင်ဒီဘက်မှာကျွန်တော်တို့ကဒီလို reference point ရှိရော 3.8 ကရတယ်โอเค divergence နဲ့တွဲသုံးတာပါအဲ့တော့ divergence နောက် medic နဲ့တွဲသုံးလို့ရတယ်ဟိုမှာဆိုကြပါကျွန်တော်ဒီကောင်ကိုပိတ်လိုက် divergence ကခဏပိတ်လိုက်နော်အဲ့တော့ medic indicator ထဲမှာကျွန်တော်တို့ MACD နော် moving average convergent divergence medic လို့ခေါ်တယ် medic ကလည်းသုံးပုံသုံးနေရကျွန်တော်တို့ရှင်းပါတယ်ဒီမှာဒီ medic line အပြာရောင် line နဲ့ဒီလိမ္မော်ရောင် line ပေါ့နော် medic line ကဒီအပေါ်ကဒီ line လိမ္မော်ရောင် line ကို cross ပြီးဆိုလို့ရှိရင်ဒါဟိုဒီလိုက် cross ပြီးဆိုရင်ဒီလိုအပေါ်ကနေအောက်ကို cross ချရင်ဒါ down trend စ okay အဲ့လိုပဲအောက်ကနေအပေါ်ကိုတက်ရင်ကျွန်တော်တို့မှာ up trend ပြန်စတယ်ပြီးတော့လို့ရှိရင်ဒီအပေါ်ကနေအောက်ကနေအောက်ကိုဒီလို cross တဲ့အချိန်မှာဒီ histogram ကလည်းအနီရောင်နေ line တွေစပေါ်လာရင်ရတယ်ဒီမှာဆိုလဲကြည့်လိုက်ဒီမှာလဲဒီလိုမျိုးစပေါ်တော့ down trend စပြီစတဲ့အချိန်မှာကျွန်တော်တို့ကဒီမှာခုနကဒီ anchor VWap ကလည်းဒီမှာဒီလိုပြနေเนาะဒီလိုပြနေပြီးရင်ဒီမှာလည်း cross သွားတယ်ပြီးရင်ဒီလိုမျိုးဒီ historical ရဲ့အောက်မှာလည်းရှိနေတယ်ဒီမှာအောက်မှာရှိရင်သူက down trend အောက်မှာလည်းရှိနေတယ်ဒါမျိုး confirmation တွေယူလို့ရတယ်เนาะအဲ့လို confirmation ယူပြီးတော့မှကျွန်တော်တို့က trade လို့လည်းရတယ်အဲ့တော့ကျွန်တော်အားလုံးခြုံပြီးပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့က VWap ဒီခုနကVWap ရဲ့အောက်မှာဆိုရင် down trend အပေါ်မှာဆိုရင် up trend တွေကျွန်တော်တို့သုံးမယ်ပြီးရင် VWap အလယ်က line ကိုဒီလိုမျိုး rejection တွေလာထောက်တာမျိုးကိုကျွန်တော်တို့ကဝင်လို့ရတယ်ပြီးတော့ support resistance အနေနဲ့သုံးလို့ရတယ်ဒါပေမဲ့တူတူခုလည်းသုံးလို့မရဘူး dynamic support resistance ဆိုပေမဲ့တခြားဟာနဲ့တွဲသုံးလို့ရတယ် effective တော်တော်ဖြစ်တယ်လို့ပြောလို့ရတယ်ဟုတ်ဒီမှာကြည့်လိုက်လို့ရှိရင်ဒီမှာဒီလိုထောက်သွားတယ်ဒီဘက်ကအကြီးကိုလည်းသူကပြန်လာပြီးတော့သူကဒီမှာသူ follower နဲ့ swing ကိုလည်း swing low ကိုလည်းသူကဒီမှာ break သွားတယ်ဒါဆိုရင်ကျွန်တော်ကဒါစပြီးတော့ break ပြီလို့ပြောလို့ရတယ်အဲ့မှာကျွန်တော်တို့ SMC နဲ့ပေါင်းပြီးဒီမှာဒါဆိုလို့ရှိရင်ကျွန်တော် fair value cap ရှိတယ် fair value cap ကနေဝင်လာတာတော့လုပ်လို့ရတယ်ဟိုအထိသွားတယ်ဒါမျိုးတွေပေါ့နော်ပေါက်ဆက်ပြီးတော့ trade လို့ရတယ် okay အဲ့တော့ဒီနေ့ system ကတော့ကျွန်တော်က system ကို root ထက်ဆိုလို့ရှိရင် VWap အကြောင်းရှင်းပြပြီးတော့ဘယ်လိုပေါင်းဆက်ပြီးသုံးလို့ရမလဲဆိုတာလေးကျွန်တော်ပြောပြရဖြစ်ပါတယ် okay အဲ့တော့ကိုယ့်တဲ့တုံးတရားကြိုးရှိရဆိုလို့ရှိရင် like လေးပေးခဲ့လို့ရပါတယ်ပြီးရင်ကျွန်တော် broker လိုအပ်ခဲ့ရင်အောက်မှာဖွင့်လို့ရပါတယ် Binance ကနေဖွင့်ထားရဆိုလို့ရှိရင်ကျွန်တော်ရဲ့ account အသစ်စီ link ကနေ account အသစ်ပြန်ဖွင့်ပြီးတော့မှပြန် trade ဖို့တောင်းဆိုချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်စီမှာ VMB ဝင်လို့ရမှာမဟုတ်လို့ okay ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိနေဖြစ်ပါစေ